بسم الله الرحمن الرحيم فضائل الصدقات سے ہم سے پارے عن ابی شریح الكعبی رضی اللہ عنہ ان رسول اللہ صلی اللہ علیہ وسلم قال تمہارے میں صلی اللہ علیہ وسلم کا امین شروع ہے من کان یؤمن باللہ والیوم الآخر فلیکرم ضیفہ اللہ شمن قیامت اپو ما ایمان تاویو جی دھارے لحمان سلوشن မိရှိရောက်လာတဲ့ဧည့်သည်ကိုခုံပေးလေးစားပါအိကရမ်လုပ်ပါဇာအိဇတ်တူဟူယောမွန်ဝလိုင်လာဧည့်သည်ကိုဖွဲ့ဖွဲ့ရရာကျွေးမွေးဖို့ကအဲ့ရက်နေ့အညဖြစ်ပါတယ်ဝဇူယာဖတ်သူဆလာသတ်အိယာပုံမှန်ကျွေးမွေးအခမ်းအနား3ရက်ဖြစ်ပါဖမဘာဒဇာလီကဖဟူဆဒကာ3ရက်နောက်ပိုင်းမှာဧည့်သည်ကျွေးမွေးအခမ်းအနားဆိုရင်ဆောဒကာရဲ့ဆောဗျာမယ်တကယ်လို့ဆန္ဒမရှိဘူးဆိုလို့ရှိရင်လေသူ့တို့သူစီစဉ်ခိုင်းလိုက်လို့ရတဲ့ဘောဝလာယဖိလူလဟူအန်ယဆူယာအင်ဒဟူဟတ္တာယူဟရဂျဟူအဲ့လိုပဲဧည့်သည်ကလည်းပဲမိရဲ့အရှင်ခက်ခဲဖြစ်သွားရလောက်အောင်လေသူရှင်မှာတဲခိုခြင်းမပြုရဘူးတဲ့အဇရှက်မွန်ဇကရီးယာရဟမတ်တူလာလေးယရှင်ပြိုင်တဲ့အသည့်ဆောမှာတမန်တော်မြတ်ဆလ္လာလောဆံကကျွန်တော်တို့အဒပ်နှစ်ခုတင်ပေးတဲ့ယဉ်ကျေးမှုနှစ်ခုတင်ပေးတယ်။တစ်ခုကဧည့်သည်နဲ့ဆိုင်တယ်နောက်တစ်ခုကအင်ရှင်နဲ့ဆိုင်။အင်ရှင်နဲ့ဆိုင်တဲ့အဒပ်ကပါလဲဆိုတော့အင်ရှင်ဟာအလ္လာဟ်နဲ့ကယာမတ်ပေါ်မှာအီမန်ယူထားတယ်။ဆိုလို့ရှိရင်သူဟာရောက်လာတဲ့ဧည့်သည်ကိုဂုဏ်ပေးလေးစားမယ်။ဧည့်သည်ကိုဂုဏ်ပေးလေးစားတယ်ဆိုတဲ့သဘောကသူ့ကိုညံ့ထားလဲပြုံးရှင်စွာနဲ့ပြောတဲ့စကားပြောတဲ့နေရာမှာလဲချူတန်စွာနဲ့သူဧကံမှာဖြစ်တယ်အတိစောတဘုမှာလာရှိရဲ့ဧည့်သည်အတွက်ကိုဆွန်နတ်ကဒီဧည့်သည်ပြန်တဲ့အခါကျရင်အင်ရှင်ဟာသူလိုက်ဖို့ပြရအိမ်ပေါ်ဝထီဆို၎င်းလမ်းပေါ်ထီဆို၎င်းကားဂိတ်ထီဆို၎င်းအဲ့လိုလိုက်ဖို့ပေးခြင်းဟာဆွန်နတ်ဖြစ်တယ်ဟဇရတ်အူဘာရာဒီအလ္လာဟူတအာလာအန်ကတမန်တော်မြတ်ဆလ္လာလောဆမ်ရဲ့ဟာဒီသ်တို့ဆင့်ပြန်တယ်လူတစ်ယောက်ကမိမိရှိရောက်လာတဲ့ဧည့်သည်ကိုအဝတ်ချေမှုမပြုဘူးဆိုရင်အဲ့လိုမှဘာကောင်းခြင်းမှမရှိဘူးလေဆမူရာဒီအလ္လာဟူတအာလာအန်ကပြောတယ်တမန်တော်မြတ်ဆလ္လာလောဆမ်ဟာရောက်လာတဲ့ဧည့်သည်ကိုအဲ့ခံဖို့အတွက်အမိန်ပေးလိရှိလူတစ်ယောက်ကဟဇရတ်အလီရဒီအလ္လာဟူတအာလာအန်ငိုကြွေးနေတာကိုတွေ့တယ်ဒါနဲ့ဘာကြောင့်ငိုရတာလဲလို့မေးတော့တခါပြောပြတယ်ခုနှစ်ရက်ရှိပြီတဲ့ဧည့်သည်တယောက်မှမလာလို့အဆိုးရင်လည်းအလောရှမတ်ကငေါ့ရှာတကွယ်အချိုးနဲ့ဖြစ်အောင်ပဲပြုလုပ်တော့မလို့တော့မကြည့်ဘူးဆိုပြီးတော့တဘောကဧည့်သည်လာခြင်းဟာအလိုက်နေမတ်ဖြစ်တဲ့ကျွန်တော်တို့တော့ဒီအသည့်ဆိုမှဆက်လက်ပြီးတမန်တော်မြတ်ဆလ္လာလ္လဟ်အလိုင်းကအမင်းရှိတာဧည့်သည်ရောက်လာပြီဆိုလို့ရှိရင်အရက်နဲ့အညာတော့ဒီဧည့်သည်ဖွဲ့ဖွဲ့ရရကျွန်တော်တို့ကျွေးမွေးအခမ်းကိုယ့်အိမ်မှာပုံမှန်စားရမှုထပ်ပို့ပြီးတော့ကောင်းကောင်းမွန်မွန်ဖွဲ့ဖွဲ့ရရကျွန်တော်ကျွေးရမယ်ဒါတည့်ရက်နဲ့တညဖြစ်ပြီးသွားရင်တော့ကျွန်တော်တို့ဧည့်သည်ပုံမှန်အတိုင်းပဲကိုယ့်အိမ်မှာစားတဲ့ပုံစံပဲကျွေးပြီးတော့ကျွန်တော်၃ရက်ထိထားလိုက်ရမှာဖြစ်၃ရက်နောက်ပိုင်းမှာဆိုလို့ရှိရင်တော့ကျွန်တော်တို့အတိုင်းနဲ့ဧည့်သည်ဆက်ပြီးတော့ကျွေးမွေးအခမ်းမယ်ဆိုရင်အရန်ကောင်းတယ်ကျွန်တော်ဆောဒကာရေးဆောပြရမယ်ဆန္ဒမရှိဘူးဆိုလို့ရှိရင်လည်းသူ့ဟာသူစီစဉ်ခိုင်းလိုက်လို့ရတယ်။နောက်ဒီအသည့်ဆောမှာဓမ္မရမေဆောလောဆံကအင်းဧည့်သည်နဲ့ပတ်သက်ပြီးတော့ဧည့်သည်ကိုညွှန်ကြားထားတာပါလဲဆိုလို့ရှိရင်ဧည့်သည်အနေနဲ့လူတယောက်ရှိမှသွားပြီးတဲတဲ့အခါမှာသူ့ကိုအခက်အခဲဖြစ်သွားရလောက်အောင်လဲအကြာကြီးတဲမနေရောက်ကိုယ့်ရဲ့အင်းရှင်အခြေအနေကိုကြည့်ရမယ်ကိုယ့်ရဲ့အင်ရှင်ကအခက်ခဲဖြစ်နေပြီဆိုလို့ရှိရင်လည်းဖြင့်ကျွန်တော်တို့မတဲပဲနဲ့နေလိုက်ရအောင်သူမှဆင်းရဲချက်တဲ့တယ်ဒါမှမဟုတ်သူမှတခြားအခက်ခဲရှိနေအခက်ခဲမရှိဘူးဆိုလို့ရှိရင်လည်းကျွန်တော်တို့၃ရက်လောက်အထိပဲတဲတဲ့မှန်တယ်အင်ရှင်ကကိုယ်ကိုတကယ်ပဲဆွဲထားတယ်မတော်ပါနဲ့လို့အချိန်ချင်းတောင်းဆိုပြီးပြောတယ်သူ့ရဲ့အမှုရာတွေကနေတောင်းတည်ရတယ်ဆိုလို့ရှိရင်တော့ဒါကျွန်တော်တို့ဆက်ပြီးတော့နေလို့ရအခုကအင်ရှင်အခက်ခဲဖြစ်အောင်တခြားလဲဘာမှမလုပ်တော့ဆလမန်ရဒီအလ္လာဟူတအာလာနဲ့ပတ်သက်ပြီးလာရှိတယ်
တစ်ခေါက်ဧည့်သည်ရောက်လာဧည့်သည်ရှိမှပြောင်းစံနဲ့လှုပ်ထားတဲ့ရူတီနဲ့စားနှောင်းနဲ့ချပြီးတော့ဧည့်သည်ပြောတယ်ဒါနဲ့ဒါအပြင်ဦးစီနံလေးပါရရင်ကောင်းမယ်အရသာပို့ရှိတာပေါ့အဲဒါဆလမန်ကထားသွားပြီးတော့ဝူဇူလုပ်တဲ့လူတာအိုးအပေါင်းလူတယောက်ရှင်မှာပေါင်ပြီးတော့အကျွေးယူပြီးတော့အဲဒီပူစီနာသွားဝယ်လာတယ်အလုံးစားတော့ပြီးသွားတဲ့အခါကျတော့သူကထွာလုပ်တယ်အလုံးစားတော့ပြီးသွားတဲ့အခါကျတော့သူကထွာလုပ်တယ်ရလာအလရှမက်ကဂျေဇုကအလရှမက်ကျွန်တော်တို့အခုချင်းမင်းတဲ့အပေါ်မှာရောင်ရဲတိမ်တိမ်ခွက်ပေးတယ်ဆိုပြီးတော့ဧည့်တယ်အဲ့ဒါဆလမာရဇီအလ္လာဟ်တန်ကအမိန့်ရှိတယ်အကယ်၍အတင်ဟာရှိနေတဲ့ပုံမှာတရားဝင်တိတ်တိတ်ငယ်ငါ့ရဲ့လူတော်ဦးကအပေါင်းဖြစ်မှာမဟုတ်ဘူးဆိုပြီးဒါကြောင့်မို့ကျွန်တော်တို့ကတာမန်ဟိုဧည့်သည်ဖြစ်နေရောက်သွားတဲ့အခါကျရင်အင်ရှင်လူစုံတရားတောင်းဆိုနေတယ်သူအခက်ခဲဖြစ်တော့မှလို့ဒီကျွန်တော်တို့ရှောင်ကြရမှာဖြစ်ပါတယ်အတိုင်းပဲလေအင်ရှင်ရဲ့အချိန်လေးအရာကိုတည်တယ်ကိုတခုတခုတောင်းဆိုရင်သူတပါအခက်ခဲမှမရှိတဲ့အဖြစ်ဟုတ်ပြီပျော်သွားမယ်အဲ့လိုတေးကြတယ်ဆိုရင်တော့ကျွန်တော်တောင်းဆိုလို့ရတယ်အီမမ်ရှာဖီရမ်ဒန်ပတ်သက်ပြီးအဲ့လိုဝါကီယာလာရှိပါတယ်အလ္လာဟ်ရှမကျွန်တော်တို့အားလုံးအမလ်ကျင့်သုံးရတဲ့တောဖီချင်းမင်းတို့ပါစေဝါအခီရူဒါဝါနာအလ်ဟမ်ဒူလ illah ရဗ်ဘီလ်အာလမီ